Happy birthday to you. Happy birthday to you. Happy birthday, dear Tete. Happy birthday to you. လို့ပါပဲကိုလည်းစိတ်ညစ်စရာတွေများတော့ခါကြပြောအောင်နေရတာပေါ့နော်ဒီပိုင်းကကိုယ်လိမ့်တာပေါ့တသက်ရှည်ကနေပြီးတော့ကိုယ်လိမ့်နေတယ်လားဆရာပေါ့နော်ဟိုတခါလေကိုကစိတ်ညစ်လို့သူ့ဖုန်းခေါ်လိုက်တယ်ရှိတယ်သူကငိုပြီးနေပြီအဲဆရာကမူတီပြန်ပြီးဖို့တဲ့ဆရာဖုန်းဆိုင်တသက်ငိုရမ်းများဆရာအတွက်ကဒီပေါ့နော်ဆုံရှုံနေတာတော့ရတယ်များဆိုတာရှိတဲ့အတွက်တသက်နေနေပေါ့နော်အစအစိုးစားရယ်ဆိုရင်အခုချိန်မှာ2ဆပို2ဆ3ဆပို့ပြီးတော့စူးစမ်းပြီးတော့လောက်တော့မှာပါဒီပြိုင်ပွဲမှာအကောင်းဆုံးဖြစ်အောင်ရှင်ပြိုင်တော့မှာပါ Really surprise ကကျွန်တော်နဲ့တော့မသက်ဆိုင်ဘူးပေါ့เนาะအဓိကတော့သူ့ရဲ့ fan တွေကနေပြီးတော့ဟို surprise တိုက်ချင်တာပေါ့เนาะတတဲလေးမြန်မာ plaza မှာရှိရချိန်မှာ surprise တိုက်ချင်တယ်တတဲကိုလည်းမမြင်စေချင်ဘူးပေါ့เนาะအဲ့တော့ခါကျတော့ကိုကဘယ်လိုလုပ်ရမလဲမသိဘူးအဲ့ဒါတတဲရဲ့ crown cut တက်ခဲ့လို့ရှေ့ခဏလိုက်ခဲ့လို့ခေါ်လာเนาะခေါ်လာပြီးတော့ရှေ့မှာပဲရှိရရှေ့မှာပဲရှိတယ်ကိုကတော့ကိုခန္ဓာကိုယ်နဲ့ကွယ်တော့ကွယ်ပေးရမယ်ဒါပေမဲ့မကွယ်ပေးလိုက်နိုင်ပါဘူး तू ကမြင်သွားတာဆိုတော့ဟုတ်အဲ့လိုပြောအောင်လုပ်ပြပါ तू က food fan နေနေအောင်စိတ်ကောက်နေရဆိုတော့ဟုတ်တယ်တတဲ fan တွေကပထမနေ့တော့အကုန်လုံးဒီတတဲမွေးနေ့လုံးမဲ့ပွဲကိုမလာဖြစ်တော့ဘူးဆိုပြီးတော့ပြောတာတကူးလုံးပြောတဲ့အချိန်မှာနားလည်လိုက်ပါပြီဆိုပြီးတတဲကစိတ်ကောက်ချင်ဆောင်းတာဗောတကယ်တော့ချစ်လို့စားရပါ fan တွေကိုလည်းအဲ့နဲ့ crew တွေကထွက်လိုက်တယ်သူတို့ကလည်းပြန်ထည့်မပေးဘူးဒီနေ့မနေ့မှပြန်ထည့်ပြအဲ့လိုမျိုးရှေ့မှာအဲ့လိုကိစ္စလေးရှိနေသေးတော့အရန် surprise ဖြစ်သွားပါရဲ့ညာကြီးပဲတော့အိမ်မှာတော့မညာကြီးမကြည့်ရသေးဘူးတော့လေအကြွားမကြွားချင်သေးဘူးလားโอ้ตัวเปียโมลิงเนี่ย delivery phone นี่จีซะได้ phone นี่ขอพี่แล้วอันตรายเว้ยป่ะไอ้หงยกนี่ไปแต่แม้แต่แต่ว่าญาติจ่ายไลฟ์สดพี่แล้ว unboxing ขอป่ะ Happy birthday to you Happy birthday to you Happy birthday dear Tete Happy birthday to youนี่ก็ได้แต่พี่ๆเมมี่ญาติมาเลี้ยงเนี่ยเว้ยเก็บคว้ยพี่แล้วဖြတ်တန်းဖြစ်ခဲ့တာပါဒီနှစ်မှာဆိုရင်တော့တဲကမြန်မာနိုင်ငံတစ်ခုလုံးကိုကိုတန်းတာဝန်ထမ်းဆောင်ရမယ့်အရွယ်ပေါ့เนาะအဲ့လိုအချိန်ကိုရောက်လာတဲ့အချိန်မှာဒီမြန်မာ Trophy ကိုစောင့်ထားရတဲ့အချိန်လည်းဖြစ်တဲ့အတွက်တဲ fan တွေလည်းအများကြီးတဲဘက်မှာရှိနေပြီးရယ်ဒီနေ့မှာဆိုရင်တကယ်ဘဝမှာမေးလို့မရတဲ့ဗတ်ဒေးတစ်ခုပါပဲဟုတ်ဆရာလည်းလက်ဆောင်ပေးပြီเนาะဟုတ်တယ်ဆရာထားလိုက်ကြအဲ့ထားလိုက်ပြောပါနဲ့ပြောကျန်ပွဲတော့အရင်အေးပါရရတဲ့တခုဒါလေးဆရာစားလို့ရရဆိုထားလို့ပါပဲကိုလည်းစိတ်ညစ်စရာတွေများတော့ခါကျပြောအောင်နေရတာပေါ့နော်ဒီပိုင်းကကိုယ်လိမ့်တာပေါ့တသက်ရှည်ကနေပြီးတော့ကိုယ်လိမ့်နေတယ်လားဆရာပေါ့နော်ဟိုတသက်ဆိုလို့ရှိရင်ရဲစိတ်ညစ်လာရင်ကြာညီမလေးနဲ့ထွက်ပြီးကိုယ်လိမ့်ကြတာပေါ့သူဟိုလေညီမမလေးပါရှင်တခြင်းတရားလို့ပုံစံမျိုးလေးနှစ်ဖက်ကိုတက်တောက်လေးနှစ်ဖက်စီးတယ်နှစ်ဖက်စီးပြီးလို့ကိုယ်လိမ့်တာသူအေးရှင်မှာကိုယ်လိမ့်နေခေါ်လေးရိုက်တယ်ပြီးတခါတခါသူညီမလေးကိုသူကလိမ့်ပြီးတော့အဲ့လိုငါနိုင်နေဆိုလို့လိမ့်လိုက်တာပြီးအဲ့လိုမျိုးတွေပေါ့တင်မလားအဲ့ဒါတကယ်လုပ်ပါအဲဆရာကမူတီပြန်ပြီးဖို့တဲ့ဆရာဖုန်းဆိုင်တသက်ငိုရမ်းများဆရာအမြဲမူတီပေးနေရပါတယ်ဒါပေမဲ့တခါတလေဆရာကိုလည်းအမြဲမူတီပေးဖြစ်ပါတယ်။ဘာပေးရဆရာ။ဟောပေးပါရဲ့ဆရာတခါတလေပေးပါရဲ့။မငိုတဲ့ချိန်ပေးပါရဲ့ဆရာ။ဟမ်တခါတော့မကြုံဘူးသူငိုနေရချွာကြီးပဲ။ဟိုတခါလေကိုကစိတ်ညစ်လို့သူဖုန်းခေါ်လိုက်တယ်ရှိတယ်။ तू ကငိုပြီးနေပြီတည်မလား။အေးမငိုနဲ့ငါတော့ဘာဒီလိုဖြစ်နေရနေဒါဘာမှမဟုတ်ဘူးဘာညာဆိုသူ့အပြာကြီးချော့ပြီးတော့ကိုလည်းစိတ်ညစ်တာနဲ့အေးခဏလေငါနေကိုပြက်ခေါ်မယ်နော်။နေငိုနေသေးလားကြည့်မယ်ဆိုပြီးတော့တစ်ခေါက်ပြန်ခေါ်လဲငိုနေတော့မယ်တရား။အရင်ငိုနိုင်တာငိုတန်းလားငိုရငိုရအချိန်ကတော့ပြီးသွားပြီလူကတော့ရည်နေရမြေကြီးကတော့သူအဲ့လိုဆက်ဆက်ထွက်နေရမျိုးဆရာပြန်ခေါ်ရင်လေးကလောက်ခေါ်ရတယ်နော်မတိတ်သူကစင်ပေါ်ရရင်တော့ strong ဖြစ်တာပဲဆင်အောင်မှာဆိုရင်တော့သူကကလေးပဲအိမ်မှာဆိုရင်တော့လုံးဝကလေးပေါ့ကျွန်တော်ဆွတ်ပြောလို့ဂွေလိမ့်နေခေါ်လီရိုက်တယ်ဇဲခုတ်တယ်ဟုတ်တယ်မလားဆရာတကယ်ထင်နေရအကုန်လုံးတကယ်မစင်ညာတိလာလာမေးရဂွေလိမ့်လာလားတဲဆိုပြီးတော့ဟဲ့ကျွန်မနေ TikTok ဂွေလိမ့်နေဗီဒီယိုလေးနဲ့လေတကယ်လိမ့်ပြီးတင်လိုက်မယ်ဆရာတကယ်လိမ့်တယ်လားဒီဂျင်မာဆိုလို့ရှိရင်လည်းသူနဲ့လှိမ့်ပေါ်လိမ့်ပဲရှိရဲ့လို့မတသေးလေးဆိုပြီးသူခေါ်နေရတရားတော့ဟုတ်တယ်ညပါတယ် balance ဖြစ်ပါတယ်ဆရာအားပေးလိုက်တပည့်အားပေးလိုက်ဒီတို့ပါပြိုင်ပွဲတက်ကတော့တသေးကိုအများကြီး training ပေးပြတယ်အများကြီးပေါ့နော်တသေးဘက်ကတော့အကုန်လုံးပြင်ဆင်ပြီးကျွန်တော်ပဲပြင်ဆင်ရတော့မှာဆိုတော့ interview မှာဖြေလို့ပေါ့နော်နောက်ခါကျတသေးနောက်ကို live ဖို့ဆိုလို့ရှိရင်ကျွန်တော်နှက်ခန့်ညီဆိုရမယ်ပန်းပန်ရမယ်ဟုတ်တယ်နော်သဘင်တူလေးသဘင်တူလေးတက်ရမယ်သဘင်တူလေးကိုဒီလိုလေးဒီလိုလေးတည်လေးเสียเอาซีไวน์เนี่ยซีไวน์นี่ไอ้ลุเลิกพูบ่อะคูก็แล้วอะคูไอ้ลุမျိုးนี่เลิกพูตัวซะไปนี่มาตะมุ้ยซะฉาตาตะเต้ไปดามาไลปั้นเล่ปั่นพี่บ่อเนาะตะมี้บาญญาอะล่ะมาอึนปี้တော့มาบ่ဟုတ်ဘူးလို့ပြောလို့ရှင်လဲဘယ်လုံးမှပြောလို့မရအောင်ဆိုတော့ကာကြာလေဟောတတဲရတော့ကျွန်တော်ဆုံရှုံခဲ့တဲ့အရာတွေများစွာရှိရအတွက်ပေါ့เนาะအဲ့အတွက်သူပို့ပြီးတော့調査မယ်ဟုတ်တယ်เนาะနှစ်ဆဟုတ်တယ်เนาะအဲနှစ်ဆပို့調査မယ်ပေါ့အရင်တော့တစ်ဆ調査ရဲ့ဆိုအဲ့ဒါနှစ်ဆပို့調査မယ်လို့ပြောပါတယ်ဗျဟုတ်
တဲ့ဘယ်လိုကြိုးစားမှာပြောလာတဲ့တကယ်ပါဆရာအတွက်ကဒီပေါ့နော်ဆုံရှုံနေတာတွားရည်များဆိုတာရှိတဲ့အတွက်တဲ့နေနေပေါ့နော်အစကြိုးစားရည်ဆိုရင်အခုချိန်မှာနှစ်ဆပူနှစ်ဆသုံးဆပူပြီးတော့ကြိုးစားပြီးတော့လုပ်သွားမှာပါဒီပြိုင်ပွဲမှာအကောင်းဆုံးဖြစ်အောင်ရှင်ပြိုင်သွားမှာပါအခက်ခဲတွေဘယ်လိုပဲရှိတဲ့တဲ့ဖမ်တဲ့ဖမ်စပိုးရင်းပေးနေဆရာတဲ့မိဘတွေရှိတဲ့ဖန်တွေရှိတဲ့အတွက်အကုန်လုံးအတွက်တဲ့ကတစ်ချက်ပို့ပြီးတော့ကြန့်ခိုင်သွားရည်တည်သွားမှာပါအော်ကျွန်တော်ရဲ့ image ဖြစ်စီပေါ့เนาะကျွန်တော်ကြောင်မင်းဖြစ်စီပေါ့เนาะတတဲ့ကိုအားပေးတာတွေမရက်ပါနဲ့လို့အာကျွန်တော်ကကျွန်တော်တတဲ့ကတတဲ့ပါပဲလို့အဲ့တော့ခါကျတော့အားပေးကြပါတတဲ့တွေလည်းအစွမ်းကုန်ကြိုးစားနေပါတယ်လို့ကျွန်တော်ဒီလည်းဒီထက်ပိုပြီးကောင်းမွန်အောင်ဒီထက်ပိုပြီးတော့ဟိုပြည့်တက်ချစ်တဲ့ပြည်ပြောင်းဖြစ်အောင်ကြိုးစားပါမယ်လို့ဟုတ်ကဲ့ကျေးဇူးပါဟုတ်